ဒီနေ့မှာအိမ်နောင်ပြုခြင်းရဲ့လျှို့ဝှက်ချက်များစွာတွေကတချို့သောလျှို့ဝှက်ချက်လေးတွေကိုမျှဝေပေးသွားခြင်းပါတယ်လျှို့ဝှက်ချက်တွေကိုအိမ်နောင်မပြုသေးတဲ့ တခါတလေလေခက်ခဲတယ်ဆိုတဲ့အတော်များများကတည်ထားကြပါတယ်ဥပမာလူတယောက်ကကားတော့မမောင်းတတ်ဘူးဒါပေမဲ့လို့တခြားလူတွေကကားမောင်းနေတာကိုမြင်တော့သူလဲကားပေါ်တက်ပြီးတော့ဟိုခလုတ်နှိပ်လိုက်ဒီတော့ကိုဖွင့်လိုက်နဲ့နောက်ဆုံးတော့ကားကထွက်သွားမယ်ဒါပေမဲ့ကြွညွန့်ကျင်ကျင်တော့ဘယ်ရှိလိမ့်မလဲနော်အဲ့ဒီလိုပါပဲဟင်းတစ်ခွက်ကိုချက်မဲဆိုရင်မိမိကဟင်းချက်ဝါသနာမပါပါမဲ့လို့ချက်ရတော့မယ
ဟင်းအောင်တစ်ခွက်တော့နောက်ဆုံးမှာရလာတယ်လို့ပါပဲရှင်အိမ်နောက်တစ်ခုကိုတီထောင်တော့မယ်ဆိုရင်အများကဘယ်လိုတီဆောက်ရမှန်းတော့မသိကြဘူးကြောက်ကြတာပေါ့နော်အိမ်နောက်တစ်ခုကိုတီဆောက်ရင်သူမှာစီကံဥပဒေဆိုတာရှိပါတယ်တစ်ချိန်တီးသွားမယ်ဆိုရင်တော့အိမ်နောက်တစ်ခုကိုမိမိတို့နှစ်ယောက်ဘယ်လိုတီဆောက်ရမယ်ဆိုတာတီးသွားမှာပါလောကတဘာဝတရားအရာအိမ်နောက်ပြုတယ်ဆိုတာက မိမိဘဝအတွက်မှန်ကန်တဲ့ရွေးချယ်မှုတစ်ခုပါအဓိကကတော့အိမ်နောင်ပြုတယ်ဆိုတာမိမိလက်ထက်မဲ့သူရဲ့အရေးအသွေးနဲ့လည်းအများကြီးသက်ဆိုင်ပါတယ်မိမိကဘယ်လောက်ပဲအဆင်ပြေအောင်နေတတ်သူပဲဖြစ်ပါစေမိမိနဲ့ပေါင်းဆက်မဲ့သူကြွတ်မဲ့သူကတော့မိမိရဲ့အရေးအသွေးတွေနဲ့မတူခဲ့ဘူးဆိုရင်ဒီအိမ်နောင်ဟာကောင်းမွန်တဲ့အိမ်နောင်တစ်ခုဖြစ်လာနိုင်ပါမလားရှင်အိမ်နောင်တစ်ခုမှာတစ်ဖက
ဖြစ်လာနိုင်ပါမလားဒါကြောင့်အစဥုံးစလို့မိမိနဲ့စိတ်ထားသဘောထားချင်းတူတဲ့သူကိုအမှန်အကန်ရွေးချယ်မယ်ဆိုရင်တော့အိမ်နောင်ကောင်းတစ်ခု great marriage ကိုတော့ရမှာပါမိမိနဲ့တင့်တော်မဲ့သူကိုအမှန်အကန်ရှာဖွေမယ်မိမိကိုပန်းစည်းလေးလက်ဆောင်ပေးလို့သူကငါ့ကိုအယမ်းချစ်တာပဲလားတငယ်ချင်းတွေကမိမိနဲ့လိုက်ဖက်တယ် ဒီသူက ချောတယ် handsome ဖြစ်တယ်လို့ပြောပြီးသူတို့ပြောလို့ဒါတွေနဲ့တိုင်းတာပြီးမိမိကရွေးချယ်မှာလားမိမိကို how nice how sweet လို့ပြောရတဲ့ကောရွေးချယ်မှာလားမိမိနဲ့ join မဲ့သူကမိမိနဲ့တူတဲ့အရေးအသွေးတွေမတူခဲ့ရင်ကောကောင်းတဲ့အိမ်နောက်တစ်ခုဖြစ်လာနိုင်မှာလားရှင်နောက်ပြီးတော့မိမိယုံကြည်ရာကိုးကွယ်ရာဖရားကိုတိုင်တဲပြီးတော့ဘာသာတရားရဲ့ principle ပေါ့နော်ချမှတ်ထားတဲ့စည်းကမ်းတွေနဲ့မိမိနဲ့ join ဖြစ်မဲ့သူကဘာသာတရားကိုယုံကြည်သူဖြစ်ဖို့လဲလိုပါသေးတယ်ရှင် သူရဲ့မိဘတွေကဘာသာတရားယုံကြည်သူဖခင်ရဲ့ဥပဒေတွေကိုလိုက်နာတဲ့သူဆိုရင်တော့သာသမီကလည်းဒီအတိုင်းပဲပြုမှုနေထိုင်မှာပါဖခင်တရားယုံကြည်တဲ့သူဆိုရင်သူ့ဝိညာဉ်ကရှင်သန်နေမှာပါဖခင်တရားမယုံကြည်တဲ့သူဆိုရင်တော့သူ့ဝိညာဉ်ကသေနေမှာပါဒီတော့ဝိညာဉ်သေနေတဲ့သူနဲ့ join လို့မှာလားဘာသာတရားယူသေးကိန်းဆိုင်တာဟာလဲလက်ထချင်းရဲ့လျှို့ဝှက်ချက်တစ်ခုမှာပါပါတယ်ရှင် ကျမစာအုပ်အုပ်မှာဖတ်ဖူးပါတယ်90ရာခိုင်နှုန်းသောရီလေးရှင်းရှစ်တွေမှာတဲ့လက်ထက်တဲ့အဆင့်ထိမရောက်ဘူးလို့လေးလာတွေ့ရှိချက်တွေမှာဖော်ပြထားတာကိုတွေ့ရပါတယ်ဒါဖြစ်လို့လဲဆိုတော့မိမိဝင်ငွေနဲ့မိမိဘဝကိုရှော့လှန့်တဲ့အခါမှာမိမိနဲ့ဂျွန့်ဖြစ်မဲ့သူကအကာအကွယ်ပေးမှုတွေမခံစားရဘူးဘယ်အကြောင်းရာမှတိုင်မင်လို့လည်းမရဘူးဒါတွေကိုမိမိကတဖြည်းဖြည်းနဲ့ခံစားလာရတဲ့အခါမှာပြ
Ayinonga, Mimi go Mimi. Pale sura go matwe mi khe bu. Di relationship ma tu ha ko ne matin tor de tu phit ni bi la. Nga ma twa bi la. Wrong person go ywe mi bi la. Edi lo twe ja la pi ro relationship ma le mati nyai mu ri phit la dat par de. Ta chang mo Mimi ne ta ha za ta phit me tu go ywe che bu. A ywe ma khe yin no baba tat tat sa phit twa nai ma de. Na pi ro Mimi ne join phit me tu ga aya ya go phit si twa sei nai ma de shin. Spoil everything, but no. Dilo relationship ma pya pya twa ra ko. Chima amyo da ma go, amyo tmi ri ma go, kan chima ri ga pya si twa de so ra chima pa win chim ma myin twi ni ya da ba. Di ne khin ma lu rai ga a lo ti ji ri phit ni ja de. Mimi sait ko ma lo be ti ngain so tha pi ro kaung mon so ne ywe che yin no great marriage ko ya ma ba so ra ko tin pya yin ne be ni gung chou pya si shin.
Alume, Taya Chamir Bavarigo, Pansai Nanjavazi, not about to my legend, my Rupian Biro Sunjaya Ama.